ရဲရဲနဲ့တက်သိရှိတဲ့ပုဂ္ဂိုလ်တွေဟာထာမတတိနာသူ့ရဲ့အစွမ်းမလားကိုထုတ်ပြခြင်းနဲ့ဆိုတဲ့အခက်ခဲတွေကိုစိန်ခေါ်မှုတွေကိုအမြဲတမ်းလက်ခံလေရှိတယ်ဘုရားလောင်းရဲ့စိတ်တွေကိုဒီလိုစဉ်းစားရမယ်ဂိမ်းမီအေကေနတိန်နေနပုရိသေနထာမတတိငါလိုယောက်ျားကောင်းတစ်ယောက်ရှိတာဆိုတဲ့အဲ့ဒီတိတ်ကိုရှင်များတို့မွေးရနော်တပည့်တော့အကြီးကျယ်ကြီးတွေပြောနေရမဟုတ်ဟိုအကြီးကျယ်ကြီးတွေဘာဖြစ်ဖို့ညာဖြစ်မစင်းသားနဲ့ကိုဝင်းချင်းမှာကိုလူလူတူတူဖြစ်အောင်လုပ်နိုင်ရပြီအဲ့ဒီဘုန်းကြီးတွေကကိုဝင်းချင်းမှာကိုကောင်းအောင်လုပ်ပြီဆိုဒီလိုနိုင်ငံသာသနာရောနိုင်ငံရောကောင်းတယ်အခုအဲ့လိုမလုပ်အဲ့လိုလုပ်နိုင်တဲ့သူအရေးအတွက်နည်းနေလို့မှန်လားဗျာနော်ဒါရှင်များတို့ပြန်ဆန်းစစ်ဒီပြီးတော့ရှင်များတို့ဒီလိုပြောရမြယုံဖို့တစ်ခါမှမတောင်းဆိုဘူးရှင်များတို့စမ်းတက်ရနော် analyze လုပ်ကြည့်လို့ရတယ်ဒါတပြီးတော့မြင်နေရရှေ့တခေါ်မျောကြီးနောက်တလန်ပြန်ကြည့်သမိုင်းတင်တယ်ဆိုတာရှေ့ကိုမြင်နိုင်တယ်မြကျိုးမြင်ရအဲ့မြင်တဲ့အခါကျတော့နောက်ကသင်ခန်းစာတွေကိုပြန်ယူပါနောက်မှာဘာတွေအားနည်းချက်ရှိတယ်ဘာတွေလိုအပ်ချက်ရှိတယ်နောက်မှာတော်ခဲ့တဲ့သူတွေဘယ်လိုလဲတပြီးတော့ပြောတယ်မြန်မာဘရင်တွေကိုအမြဲတမ်းအသုံးမကျဘူးလို့ထင်အောင်နိုင်ငံရေးသမားတွေပြောကြတယ်ဆိုင်းရေးဆရာတွေရေးကြတော့နိုင်ငံတကာမီဒီယာတွေကနေပြီးတော့ဟိုဟာလေးဒီဟာလေးဖတ်ပြီးတော့လူတွင်ကျယ်လှုပ်ချင်ကြတဲ့အခါလည်းမျိုးမြန်မာဘရင်တွေမတော်ဘူးလားတော်လို့မြန်မာပြည်ဒီကနေ့ထိနေနိုင်ခဲ့တာပေါ့တော်ခဲ့တဲ့သူတွေရှိလို့ပေါ့